ကဲဒီနေ့စာမျက်နှာ135 105မှာရှိတဲ့မဂ္ဂတဇက်မနေ့တော့ကကြံနေခဲ့တဲ့အပိုင်းလေးကိုဆက်ပြီးတော့သွားမယ်လက်သမားကိုလက်သမားရဲ့ထိတ်ကိုသူ့ရဲ့သားကနေပြီးတော့ပစိန်နဲ့ခြင်ကိုတတ်ဖို့ဆိုပြီးတော့ခွဲလိုက်တာခြင်ကိုထိမထိတော့မသိဘူးဥကောင်းကတော့နှစ်ချမ်းကွဲပြီးတော့ဆုံးသွားပြီနော်အဲ့မှာဘောဓိတတ်တော်ဘုရားလောင်းသည်တတ္တထိုသားဤတံကမ္မံထိုအပြုအမူကိုဒိဋ္ဌဝါတွေးမြင်ရ၍ပစ္စာမိတ်တော်ပိယံသူဖြစ်တော်လေပန္တိတော်ဝပညာရှိသည်သာတေရောမြတ်ဤကောင်း၏ယံသူဖြစ်နေပါစေပညာရှိတဲ့ပုဂ္ဂိုလ်ဟာကောင်းတယ်ဟိမှန်ဤသောထိုပညာရှိသည်ဒန္တပယေနပိဒံဘေးကြောက်သောကြောင့်မနုဿေလူတို့ကိုနာမာရတတိမတ္တလတံဟုစိန်တေတဝါတွေး၍ဣမံဂါထံဤဂါရာကိုအာဟရွတ်ဆိုပြီးရန်သူဖြစ်ပေမဲ့စဉ်းစားဆင်ခြင်ဉာဏ်ရှိပြီးတော့ပညာရှိတဲ့ပုဂ္ဂိုလ်ဟာကောင်းတယ်တဲ့နော်သူဟာအပြစ်တွေကြောက်လို့တရားဥပဒေကိုပဲကြောက်ကြောက်အကုသိုလ်ကိုပဲကြောက်ကြောက်လူတွေကိုတတ်မှာမဟုတ်ဘူးကိုယ့်ရဲ့ယံသူကပညာရှိရင်နော်အဲ့မှာဘုရားလောင်းကဒီကာထာလေးကိုရွတ်တာတေယောအမိတ်တော်မတိယာဥပေတော်နတွေဝမိတ်တော်မတိဝိပတိအဝိပဟိနောမကတံဝဒိတံတိတိဧလမူကောပုတ္တောပိတုအဘိဓာဥဒ္ဓမင်္ဂန္တိအဲ့ဒီမှာပထမဆုံးစာကြောင်းအမိတ်တော်အမိတ်တော်ယံသူဖြစ်တော်လဲမတိယာဥပေတော်ဉာဏ်နှင့်ပြည့်စုံသူသည်တေရောကောင်းမြတ်၏နံပါတ်၄သွားမယ်မိတ်တော်မိတ်ဆွေဖြစ်တော်လဲမတိဝိပ္ပဟိနောပညာမဲ့သူသည်နတွေဝမကောင်းမဖြစ်မိတ်ဆွေဆိုပေမဲ့လည်းပညာမဲ့ရင်မကောင်းဘူးဟိမှန်ဤဧလာမူကောတတွေယူသောခံတွင်းရှိသောလူအသည်ပုတ်တော်သားဖြစ်ပါလျက်နံပါတ်9ပြီးတော့နံပါတ်10မကတန်ချင်းကိုဝဒိတန္တိတအံ့ဟုတွေး၍ပိတုဖခင်ဤနံပါတ်7နော်ပိတုဖခင်ဤဥဒ္ဓမင်္ဂံဥကောင်းကိုအဘိဓာထက်ချမ်းခွဲပြီတဲ့နော်ရန်သူဖြစ်ပေမဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်ဟာကောင်းတယ်ပညာမဲ့တဲ့ပုဂ္ဂိုလ်ဟာမိတ်ဆွေဖြစ်တော်လဲမကောင်းဘူးတဲ့သားဖြစ်ပေမဲ့ဖခင်ရဲ့ဥကောင်းကိုထက်ချမ်းခွဲလိုက်တဲ့လူလိုပဲလို့တွေးတာနော်ပြောလိုက်တာဘုရားလောင်းကဒီကာလာလေးကိုရွတ်တယ်ပြီးတော့စာမျက်နှာ106ကိုဆက်သွားမယ်တထထိုကာရ၌တေယောတိတေယဟုတိကပဝရောဥတ္တမောမြတ်ဤတိတေယဆိုတာမေတ္တာကိုပြောတာပါတဲ့မတိယာဥပေတောတိမတိယာဥပေတောဟုတိကပညာယပညာနှင့်တမနာကတောပြည့်စုံသူတိဧလာမူခောတိဧလာမူကဟုတိကလာမှုခောတတွေယူသောခံတွင်ရှိသောဘာလောလူအတိပုတ္တောပိတုအဘိဓာဥဒ္ဓမင်္ဂန္တိပုတ္တောပိတုအဘိဓာဥဒ္ဓမင်္ဂဟုတိကအတ္တနောမိမိဤဘာလတာယအလွန်သည့်အဖြစ်ကြောင့်ပုတ္တောပိတာတိဟုတ်တဝါဖြစ်ပါလျက်လေပိတုဖခင်ဤဥဒ္ဓမင်္ဂံဥကောင်းထိတ်ကိုဥဒ္ဓမင်္ဂံမထကံဥကောင်းထိတ်ကိုမကတံချင်းကိုပဟရိတာမိတိရိုက်အံဟုတွေး၍ဒွိဒာဘိန္ဒီနှစ်ချမ်းခွဲပြီးတတမထို့ကြောင့်ဘာလာမိတ်တတော်မိုက်အသောမိတ်ဆွေထက်ပ
ပန္တိတာအမိတ်တော်ဝပညာရှိယံသူတိတာတေယောတိကောင်းမြတ်ဤတိဟုဣမံဂါဒံဤဂါထာကိုဝတ္တဝါရွတ်ဆို၍ဘောဓိတတ္တောဖျားလောင်းသည်ဥထာယထားသွား၍ယထာကမ္မံကံအားလျောစွာကတော်လာပြီနော်ပညာမဲ့တဲ့မိတ်ဆွေတဲ့ပညာရှိတဲ့ယံသူကကောင်းပါတယ်ဝတ္တကိတ္တပိလတ္တမဤလေညာတကဆွေမျိုးတို့သည်တတိဒကိစ္စံအလောင်းကောင်ကိစ္စကိုအကန့်သူပြုကြပြီတထာဘုရားရှင်သည်ဥပဒကအိုဥပဒကတို့ဧဝံဤသို့ပုပ္ပေပိရှေကလည်းမကတန်ချင်းကိုပဟရိတမာတိရိုက်ကုံအံ့ဟုတွေး၍ပရံအခြားလူကိုပဟရဏကမနုဿာရိုက်သူတို့သည်အဟေတုံယေဝါတိရှိခဲ့ကြဘူးသည်တာဟုမိတ်တော်မူ၍ဣမံဓမ္မဒေသနံဤတရားဒေသနာကိုအာဟရိတဝါဆောင်တော်မူ၍အနုတန်ဒိန်အနုတန်တေကိုဂရိတဝါဆက်ဆက်တော်မူ၍ဇာတကံဇက်ကိုသမောဓာနေတိပေါင်းတော်မူပြီးတထာဒဝကကဂါဒံဂါရာကိုဝတ္တဝါရွတ်ဆို၍ပက္ကံတော်ထွက်ခွာသွားသောပန္ဒိတဝါနီဇောပနပညာရှိကုံသေးသည်ကအဟမေဝငါဖျားသည်သာအဟောသိမ်ဖြစ်လာပြီဟုဇာတကံဇက်ကိုသမောဓာနေတိပေါင်းတော်မူပြီးစရုပ်တော်လေးခုမြောက်ဖြစ်သောမကတဇာတကဝန္ဒနာမကတဇက်အဖွင့်ဒီတဲ့နော်ဒီယခုသင်နေတဲ့အထကာမဝတ်ရဲ့လေးခုမြောက်မကတဇက်ကပြီးပြီဒီနေ့50မြောက်ဖြစ်တဲ့စာမျက်နှာ139ခွန်100ခွန်မှာရှိတဲ့ရောဟိနိဇာတကဇက်ကိုဆက်သွားမယ်ဆက်ပြီးတော့သွားမယ်တေယောအမိတ်တောတိဣဒံတေယောအမိတ်တစသောဣတိယဒေသနာတော်ကိုအဲ့ဒီခါတာလေးနော်အမဲနဲ့ပြတာအဲ့ဒီခါတာကိုသူဘယ်မှာဟောမလဲတထာဘုရားရှင်သည်ဇေတဝနေဇေတဝန်ကျောင်းတော်၌ဝိရရံတော်သရင်သုံးနေတော်မူစဉ်အာနာထပိန္ဒီကတတိနောအနာတပိန်တထေဤဧကံတယောက်သောဓာသိန်ကျွန်မကိုအာရဘအကြောင်းပြု၍ကထေတိဟောတော်မူပြီးဒီတေယောအမိတ်တော်အစရှိတဲ့ဂါထာလေးကိုမြတ်စွာဘုရားရှင်ကိုရောမြတ်ဇေတဝန်ကျောင်းတော်မှာသရင်သုံးနေတော်မူစဉ်ကျွန်မအနာတပိန်တထေရဲ့ကျွန်မတယောက်ကိုအကြောင်းပြုပြီးတော့ဟောတော်မူတယ်အနာထပိဏိကတအနာရပိန်တထေအာရောဟိနိနာမရောဟိနိမြည်သောဧကာဓာတိဧကာနဲ့ဓာတိနဲ့တွဲမယ်ဧကာဓာတိတယောက်သောကျွန်မသည်အဟောတိနဲ့ကိရလေးနဲ့တွဲမယ်အဟောတိရဲ့နောက်မှာကိရကိုထည့်ပြီးတော့အဟောတိကိရရှိပြီတဲ့အနာရပင်တတိမှာရောဟိနိမြည်တဲ့ကျွန်မတယောက်ရှိတယ်တတ္တထိုရောဟိနိဤဝီဟိပဟရဏဌာနေစဘာထောင်းရာဌာနသို့အာဂန္တဝါလာ၍မဟံလကအသက်ကြီးသောမာတာမိခင်သည်နိပိစီအိပ်ပြီးတံထိုမိခင်ကြီးကိုမက္ခိကာယင်တို့သည်ပရိဝါရတဝါဝိုင်းအောင်၍သူစီယာအဖြစ်ဝိဇာမာနာဝိယထိုးကုန်တကဲ့သို့ခါဒန္တိကြိုက်ကုန်၏ရင်ကောင်းလေးနားလာတာတာထိုမိခင်ကြီးသည်ဒီတရံသမီးရောဟိနီကိုအာဟပြောပြီးအမအိုချစ်သမီးမက္ခိကာယင်တို့သည်မန်ငါကိုခါဒန္တိကြိုက်ကုန်၏ဧတာထိုယင်တို့ကိုဝါရေဟိတိတာမြစ်လောဟုပြောပြီးတာထိုရောဟိနီသည်ဝါရတာမိအမ္မာတိတာမြစ်မြည်အမေဟုပြော၍မုတလံကြည်ပွဲကိုဩခိပိတဝါချီမ၍လာတာကြည်ပွဲနဲ့လာတာနော်မာတုအမေဤတရိဒေကိုကမက္ခိကာရင်ကောင်တို့ကိုမာရတဝါတက်၍ဝိနာတံပျက်စီးခြင်းသို့ပါပိတာမိတိရောက်စေအံ့ဟုတွေး၍
မာတရံအမေကိုမုတလေနကြည်ပွေဖြင့်ပဟရိတဝါရိုက်၍ဇီဝိတခယံအသက်ကုန်ချင်းသို့ပါပေတိရောက်စေပြီရင်ကောင်းတွေကိုအသေးသက်မယ်ဆိုပြီးတော့ဂျပွေနဲ့အမေခန္ဓာကိုယ်ထုလိုက်တာအမေသေးသွားပြီတန်ထိုအမေကိုဒိဋ္ဌဝါကြည့်၍မေငါဤမာတာအမေသည်မတ္တာတိသေပြီဟုရောဓိတုံငိုဖို့ရာအာရဘိအာထုတ်ပြီးတံပဝတ္တိန်ထိုတည်င်းကိုတထိတ်တာအနာရဘိန်တထိအားအာရောစေတုံပြောကြကုန်ပြီတတိအနာရဘိန်တထိသည်တတ္တထိုရောဟိနိမိခင်ဤတရိဒကိစ္စံအလောင်းကောင်ကိစ္စကိုကာရိတဝါပြုစေ၍ဝိဟာရံဇေတဝန်ကျောင်းတော်သို့ဂန္ဓဝါသွား၍တပ်ပံအလုံးစုံသောတံပဝတ္တိန်ထိုတည်င်းကိုတတ္ထုဖျားရှင်အားအာရောစေတိလျောက်ပြီးတထဖျားရှင်သည်ဂါပတိအိုသူကျွဲဧတာဤရောဟိနီကျွန်မသည်မာတုအမေဤတရိဒေကိုကမက္ခိကာရင်ကောင်တို့ကိုမာရတာမိတိတအံ့ဟုတွေး၍ဣဒာနေဝယခုအခါ၌သာမုတလေနကြည်ပွေဖြင့်ပဟရိတဝါရိုက်၍မာတရမိခင်ကိုနာနဲ့ဂါဟပတိရဲ့အရှိမနာကြံခဲ့တယ်နာခောမာရီတိတပုတိမဟုတ်သေးပုပ္ပေပိရှေကလည်းမာရီတိယေဝါတိတပုတိတာဟုဝတ္တဝါမိတ်တော်မူ၍တေနထိုနာရဘိန်တထေတိယာစီတော်တောင်းမအယကအတိတံအတိတ်ကိုအာဟရိဆောင်တော်မူပြီစာမျက်နှာ138ကိုဆက်သွားမယ်အတိတ်ဆက်ရောက်ပြီအတိတေလွန်လေပြီးသောအခါဗာရာဏတိယံဗာရာဏတိပြေ၌ဗျမဒတ်တေဗျမဒတ်မင်းသည်ရိဇံမင်းအဖြစ်ကိုကာရဏီပြုသောဘောဓိတတ်တော်ဖျားလောင်းသည်တိဋ္ဌိကုလေတထေမျိုး၌နိဗ္ဗတိတဝါဖြစ်၍ပိတုအစ္စယေနဖခင်ကွယ်လွန်သဖြင့်တိဋ္ဌိဌာနံတထေယာထုကိုပါပုနိရပြီတတ္တာပိထိုဘုရားလောင်းဤလေဓာတိကျွန်မသည်ရောဟိနီယေဝနာမရောဟိနီတာမြည်သည်အဟောတိဖြစ်ပြီးတာပိထိုရောဟိနီတိလေအတနောမိမိဤဝိဟိပဟရဏဌာနံမောင်းထောင်းရာဌာနသို့အာကန္တဝါလာ၍နိပ္ပန္နအိတ်သောမာတရမိခင်ကိုအမ္မအိုချစ်သမီးမေငါကိုမက္ခိကာကြိုက်သောရင်တို့ကိုဝါရေဟိတိတာမြေလောဟုဥဒ္ဒါပြောအပ်သောဧဝမေဝဤအတုပင်မုတလေနကြည်ပွေဖြင့်ပဟရိတဝါရိုက်၍မာတရမိခင်ကိုဇီဝိတခယံအသက်ကုန်ချင်းသို့ပါပိတဝါရောက်စေ၍ရောတိတုံငိုဖို့အာရဘိအာပြုပြီးဘောဓိတတ္တောဘုရားလောင်းသည်တံပဝတ္တိန်ထိုတည်င်းကိုသုတ်တဝါချ၍ဟိအမှန်ပြောရသောအမိတ်တော်ပိယံသူပင်ဖြစ်တော်လဲဣမသမိန်လောကေဤလောက၌ပန္တိတော်ဝပညာရှိသည်သာတေယောတိကောင်းမြတ်ဤဟုစိတ်တဝါတွေးတော်၍ဣမံဂါတံဤကာရာကိုအာဟရွတ်ဆိုပြီးတေယောအမိတ်တော်မေတာဝီရင်စေဘာလောနုကံမကောပတ္တရောဟိနိကံဇံမိန်မာတရဟံတဝါနသောစတိတိကဲအဲ့ဒီမှာတစ်ကဆရာတော်မျက်စိထဲမှာသူတို့တစ်ရေးထားတာမတွေ့ဘူးဘာမေစီတို့တွေ့လာတော့မသိဘူးဆရာတို့အဲ့ဆိုရင်အနေရင်စဘာလာပဲเนาะရင်စဘာလာလို့ပဲမှတ်လိုက်ရင်စဘာလာအကျဉ်မြည်သောလူအသည်အနုကံပကောအစင်တနာတဤတတောထိုအစင်တနာတသောလူအထံမေတာဝီပညာရှိသောအမိတ်တော်ယံသူသည်တေယောကောင်းမြတ်ဤဇံမိန်ဖြင့်အလွန်သောရောဟိနိကံရောဟိနိကိုပတ္တကြည်ပါမာဒရမိခင်ကိုဟန္တဝါနတပ်ပြီး၍
သောစတိဆိုဝမ်းနဲ့ပူဆွေးနေ၏တဲ့နော်ခုနကာရလိုပါပဲတူတူပဲနော်တထထိုကာရ၌မေဓာဝီတိမေဓာဝီဟုတိကပန္တိတော်ပညာရှိသူတိညာဝီဉာဏ်ရှိသူတိဝိဘာဝီထင်ရှားစွာထူးခြားစွာဖြစ်စေတတ်သူတိယင်စေဘာလာနုကံပကောတိဣထယင်စေဘာလာနုကံပကောဟူသောဤပ၌ယန္တိယံဟုလိင်္ဂဝိပ္ပံလာသောပုံလိမ်မနဘုံလိမ်ဖောက်ပြန်မှုကိုကတော်ပြုအပ်ပြီးစေတိစေဟုသောတရားသည်စေတိစဟုသောတရားသည်နာမထေအမည်အနက်၌နိဗ္ဗာတောနိဗ္ဗဗုဒ္ဓိစဆိုတာနိဗ္ဗဗုဒ္ဓယံဆိုတာကပုံလိမ်ရနေပြီးတော့နဘုံလိမ်ကိုဖောက်ပြန်ပြီးတော့ဖြစ်နေတဲ့ဘုံအဲ့ဒါပြောတာယောနာမဘာလောအကျဉ်မြည်သောလူအားသည်အနုကံဘကောအစင်တနာတတ်၏တတော်ထိုအစင်တနာတတ်သောလူအားထက်တတကုနေနအစတရားအဖြစ်၎င်းတဟတကုနေနအစတထောင်အဖြစ်၎င်းပန္တိတော်ပညာရှိသည်အမိတ်တော်ယံသူပင်ဟွန်တော်ပြီးဖြစ်တော်လဲတေယောယေဝကောင်းမြတ်သာတိဣတိအထောဤကရှိခါတာဝတ်ဤအနတ္တိတဲ့နော်ဒီကာရာလေးတွေကိုပြန်ဖွင့်တဲ့အခါမှာရိုးအားတဲ့လူထက်တဲ့အဲ့ဒီမှာရိုးအားတဲ့လူထက်ပညာရှိတဲ့ပုဂ္ဂိုလ်ကရန်သူပင်ဖြစ်နေပါစေတဲ့အစတရာအစတထောင်မြတ်ပါတယ်တဲ့အထတနီယန္တိယံဟုတိကပရိသေတနတ္ထေတာမြင့်ခြင်းအနတ်၌နိဗ္ဗာတောနိဗ္ဗဗုဒ္ဓိဒီမှာယံဆိုတဲ့စကားကတာမြင့်တဲ့ပရိသေတနအနတ်ပဲထွက်ပါတယ်ဘာလာလူအသည်အဲ့ဒီရဲ့နောက်နာမှာဘာလာလူအသည်စေအကယ်၍အနုကမ္မကောအနုကမ္မကောတိအစင်တနာတစေကာမူအနုကမ္မကောအစင်တနာတစေကာမူနောမကောင်းလူအကတနာတတဲ့ပုဂ္ဂိုလ်ဖြစ်နေပါစေနောမကောင်းဘူးတဲ့ဣတိဤကအထောယင်စေဘာလာနုကံပကောဤအနတ္တိဇံမိန်တိဇံမိန်ဟုတိကလာမိကံဒန္တံညံ့သောဖြင့်အသောတိမာတရံဟန္တဝါနသောစတိတိမာတရံဟန္တဝါနသောစတိဟုတိကမခိကယင်တို့ကိုမာရတာမိတိတအတ္တမြည်ဟုတွေး၍မာတရံအမေကိုဟန္တဝါတပြည့်၍ဣဒာနိယခုအခါ၌အယံဘာလာဤဖြင့်အလွန်သူမသည်တရားမေဝကိုတိုင်ပင်ရောဒတိငိုဤပရိဒေဝတိမြည်တတ်ဤဣမိနာကာရဏေနဤအကြောင်းကြောင့်ဣမသမိန်လောကေဤလောက၌အမိတ်တော်ပြီးယံသူဖြစ်တော်လဲပန္တိတော်ပညာရှိသည်တေယောတိကောင်းမြတ်ဤဟုပြော၍ဘောဓိတတ်တော်ဘုရားလောင်းသည်ပန္တိတံပညာရှိကိုပတန်တန်တော်ချီးမွမ်းလျက်ဣမာယဂါဒာယဤဂါဒာဖြင့်ဓမ္မတရားကိုဒေတေတိဟောပြီတတ္ထာဘုရားရှင်သည်ဂါပတိအိုသူကျွဲဧတာဤရောဟိနီတိဣဒာနေဝယခုခါ၌သာမခိကရင်ကောင်တို့ကိုမာရတာမိတိတအံဟုတွေး၍မာတရံအမိကိုဂါတေတိနာခောဂါတေတိနာဂါတေတိတဖူတိမဟုတ်သေးဂါဘရိယေအရှိယနာငယ်လေးနော်နာခောဂါတေတိလည်းရနာခောဂါတေတိတဖူတိမဟုတ်သေးပုပ္ပေပိရှိဘဝကလည်းဂါတေတိယေဝတိတဖူတိတာဟုမိတ်တော်မူ၍ဣမံဓမ္မဒေသနံဣတရားဒေသနာကိုအာရိတဝါဆောင်တော်မူ၍အနုတန်တေအနုတန်တေကိုဂတိတဝါဆက်ဆက်တော်မူ၍ဇာတကံဇက်ကိုသမောဒါနေတိပေါင်းတော်မူပြီးတတထောအကကမာတာယေဝအမိတိပင်မာတာယကုအဘဝအမိတိအဟောတိဖြစ်လာပြီကံဆိုးရှာတယ်နော်ဒီမိခင်အရင်ဘဝကလည်းငုတ်ချပွေးနဲ့အထုခံရတယ်ဒီဘဝလည်းအထုခံရတယ်နော်ဒီတာယေဝထိုဘဝကသမိတိပင်ဒီတာဒီဘဝသမိတိမဟာတတိပနာတရေကြီးတိကအဟမေဝငါဗျာတိတာအဟောတိန်တိဖြစ်လာပြီဟု
ဇာတကံဇက်ကိုသမောဓာနေသည့်ပေါင်းတော်မူပြီးပင်စမငါးခုမြောက်သောရောဟိနီဇာတကဝန္ဒနာရောဟိနီဇက်အဖွင့်တည်เนาะအဲ့ဒါဆိုလို့ရှိရင်50မြောက်ရောဟိနီဇက်ကပြီးသွားတာပေါ့ပြီးသွားပြီပေါ့နော်